အားလုံးပဲမင်္ဂလာပါဒီနေ့ကတော့တရားဆိုတဲ့ခေါင်းစဉ်လေးနဲ့အနည်းငယ်ခွန်အားပေးလိုပါတယ်ရွေးချယ်ထားတဲ့ကျမ်းချက်ကလေးကတော့ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး15ငယ်4ကနေ9ထိဖြစ်ပါတယ်ဆိုတော့ဒီခွန်အားပေးချက်ကလေးကိုဇလန်းပမာပုံပြင်ကလေးကဲ့သို့သဘောထား၍နားဆင်ပေးကြဖို့မေတ္တာရပ်ခံလိုပါတယ်ရွေးချယ်ထားသောကျမ်းချက်ကိုဖတ်ပြပါမယ်သိုးတစ်ကောင်ပျောက်လျင်69ကောင်သောသိုးတို့ကိုတောတွင်ထားခဲ့ပြီးမှပျောက်သောသိုးတစ်ကောင်ကိုမတွေ့မီတိုင်အောင်သွား၍မရှာဘဲနေမည်လောတွေ့ပြီးလျင်ဝမ်းမြောက်သောစိတ်နှင့်ပကုံးပေါ်မှတင်ထမ်း၍မိမိအိမ်သို့ရောက်သောအခါဆွေခင်ပွန်းအိမ်နီးချင်းများကိုခေါ်၍ပျောက်သောသိုးကိုငါတွေ့ပြီငါနှင့်အတူဝမ်းမြောက်ကြလော့ဟုဆိုတတ်ကြသည်မဟုတ်လောထိုနည်းတူဖြောင့်မတ်၍နောင်တရเสียအကြောင်းမရှိသောသူ69ယောက်တို့၌ကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည်ထက်နောင်တရသောလူဆိုးတစ်ယောက်၌သာ၍ဝမ်းမြောက်ခြင်းရှိကြသည်ဟုငါဆို၏ဆိုထက်ပါချမ်းချက်တိုင်းဆိုလို့ရှိရင်တိုးကြံထဲမှာလုံခြုံစွာရှိနေတဲ့တိုးကလေးတွေက69ကောင်းလမ်းပါပြီးပျောက်သွားတဲ့တိုးကလေးကတစ်ကောင်ပါတိုးကလေးတိုင်းကိုချစ်တဲ့တိုးတိန်ကြီးဟာတိုးကလေး69ယောက်9ယောက်ကိုခြံထဲမှာထားခဲ့ပြီးပျောက်သွားတဲ့တိုးကလေးတစ်ကောင်ကိုလိုက်လို့ရှာတဲ့အကြောင်းဖြစ်ပါတယ်ဒီပုံပြင်ကိုနားထောင်ပြီးတဲ့အချိန်မှာမိမိ69ယောက်ထဲမှာပါတယ်လို့ယူဆတဲ့သူမိတ်ဆွေတို့ထဲမှာဘယ်နှယောက်ရှိပါသလဲအဲ့ဒီလိုပဲမိမိတရားမြောက်လမ်းပြောက်တဲ့သူကလေးလို့ယူဆတဲ့သူမိတ်ဆွေတို့ထဲမှာဘယ်နှယောက်ရှိပါသလဲ69ယောက်ထဲမှာထက်တွက်ချင်ကြတဲ့သူတွေလည်းအများပဲရှိကြမှာဖြစ်ပါတယ်ဟေရှာယအခန်းကြီး53ငယ်6မှာပြောဖက်ကြီးဟေရှာယကငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အတီးတီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်မှာတင်တော်မူ၏လို့ပြောထားပေမဲ့အများစုကတော့လူတော်တော်များများကတော့69ကောင်ထက်မှာပဲထက်တွက်နေကြအောင်ပါမှန်ရောမှန်ပါမလားစဉ်းစားမယ့်အချက်တစ်ခုပါဘယ်လိုပဲဖြစ်ဖြစ်ဒီနေ့ဝင်ကားမှုကတော့ပျောက်ဆုံးနေတဲ့တယောက်သောသူကိုလိုက်လံရှာဖွေတဲ့အကြောင်းပါမိမိရဲ့မိသားစုတွေကပျောက်ဆုံးသွားတဲ့သူဖြစ်ချင်းဖြစ်မယ်ကျွန်တော်တို့အသင်းတော်ကနေပြီးတော့ပျောက်ဆုံးသွားတဲ့သူတယောက်ဖြစ်ချင်းဖြစ်မယ်ယုံကြည်သူတို့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ပျောက်ဆုံးသွားတဲ့သူဖြစ်လည်းဖြစ်နိုင်ပါတယ်ကျွန်တော်တို့တစ်ခါတလေမှာအတိမိတ်ဆွေတွေညီကိုမောင်နှမတွေတယောက်တနေရာစီနေကြပါတယ်ဗမာနိုင်ငံထဲမှာရောနိုင်ငံခြားမှာရောနေကြတဲ့သူတွေရှိတယ်တချို့ဆိုလို့ရှိရင်ညီကိုမောင်နှမ3ယောက်ရှိ4ယောက်ရှိရင်တယောက်ကိုတစ်နိုင်ငံစီရောက်နေကြတဲ့သူတွေရှိပါတယ်ဒါပေမဲ့အဲ့လိုကွဲကွာနေတဲ့ညီကိုမောင်နှမတွေကွဲကွာနေတဲ့တငယ်ချင်းမိတ်ဆွေအပေါင်းဖော်တွေခါတလေပြန်ဆုံကြတဲ့အခါမှာကျွန်တော်တို့စားကြမယ်ပေါ့နော်သွားကြမယ်စားတောက်ဆိုင်ဒါမှမဟုတ်တနေရာမှာတွေးကြမယ်ချိတ်တွေ့ပြီးပြီမဲ့လေခါတလေမှာကျွန်တော်တို့တွေဟာတယောက်နဲ့တယောက်ရှေ့အောင်နောက်ဖြစ်တွေပြောဖို့ထက်တယ်လီဖုန်းတွေထဲမှာစိတ်ရောက်နေတတ်ပါကျွန်တော်တို့မှာရှိနေတဲ့စမတ်ဖုန်းတွေနဲ့အလို့ရှုံနေကြပါတယ်ဒါကြောင့်တစ်ခါတလေမှာကျွန်တော်တို့တွေဒီစပွဲတစ်လုံးထဲမှာအတူတူထိုင်းပြီးတော့လူတွေကတော့အတူတူရှိနေပြီမဲ့ကျွန်တော်တို့ရဲ့စိတ်တွေကအတူတူမရှိနေပါဘူးဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးဟာလူတိုင်းဟာ different reality အဲ့ဒီမှာကျွန်တော်တို့နေထိုင်နေတဲ့သူတွေဖြစ်လို့ပါ
ဒါကြောင့်တစ်ခါတလေမှာတနေရာထဲမှာအတူရှိပေမဲ့လည်းတယောက်နဲ့တယောက်ကဘလောက်ဝေးနေတယ်ဆိုတာကိုပြောဖို့မလွယ်ပါဘူးကျွန်တော်ယုံကြည်သူတွေလည်းဒီလိုပဲဖြစ်တတ်ကြပါတယ်ဖျားခင်နောက်ကိုကျွန်တော်တို့လိုက်တယ်ပြောကြဒါပေမဲ့ကျွန်တော်တို့တွေဟာတကယ်မှာဖျားခင်နဲ့ဘလောက်ဝေးသွားပြီဆိုတော့ကျွန်တော်တို့အတိအကျမပြောနိုင်ပါဘူးဒါကြောင့်ကောရိန္သုဩဝါဒစာဒုတိယစာဆောင်ခန်းကြီး73ငယ်9မှာသင်တို့သည်ယုံကြည်ခြင်း၌တည်သလောမတည်သလောဟုကိုစမ်းစစ်ကြလောစစ်ကြောကြလောကိုစုံစမ်းကြလောအစစ်မခံနိုင်သောသူမမှန်လျင်ယေရှုခရစ်သည်သင်တို့၌တည်တော်မူသည်ဟုကိုအကြောင်းကိုမသိကြသလောထက်ပါချမ်းကျဲရဆိုလို့ရှိရင်ဘယ်သူတွေကတကယ်ပျောက်ဆုံးသူတွေလဲဆိုတော့ကျွန်တော်တို့သိနိုင်ပါတယ်သင်ဟာယေရှုခရစ်၌တည်နေခြင်းမရှိဘူးဆိုလို့ရှိရင်ပျောက်ဆုံးသူပါပျောက်ဆုံးသောသူတယောက်ဟာဘယ်သူလဲဆိုတာမိတ်ဆွေစဉ်းစားကြည့်မယ်ဆိုလို့ရှိရင်သိနိုင်ပါတယ်အခါတလေမှာ not too far from here ဒီနေတဲ့နေရာနဲ့တိတ်မဝေးတဲ့နေရာမှာပဲရှိတတ်ကြပါတယ်အဲ့ဒီလိုပျောက်ဆုံးတဲ့သူတွေကိုရှာဖွေဖို့အတွက်ကိုသခင်ယေရှုခရစ်တော်ကကြွလာခဲ့ခြင်းဖြစ်ပါတယ်ဒီဟာကသတင်းကောင်းဖြစ်ပါရှင်လုကာခန်းကြီး19ငယ်1မှာသခင်ယေရှုကလူသားသည်ပျောက်သောသူကိုရှာ၍ကယ်တင်အပ်သောငါကြွလာသည်လို့ပါပါတယ်အဲ့ဒီအချိန်မှာတမန်ကျမ်းစာထဲမှာသခင်ယေရှုခရစ်တော်ဟာတရားမြောက်သောသူတယောက်ကိုကယ်တင်နေတဲ့အကြောင်းကျွန်တော်တို့တွေ့ကြရပါတယ်အခွန်ခံတယောက်ပါအဲ့ဒီခေတ်ကအခွန်ခံတွေဟာဆိုလို့ရှိရင်ဖောက်ပြန်သူတွေလို့ဆက်ဆုပ်ရွှရှာခြင်းခံရသူတွေပါမျိုးသားချင်းဖြစ်တဲ့ဂျူးလူမျိုးတွေရဲ့ဂုတ်သွေးကိုစုပ်ပြီးတော့ယောမအင်ပါယာကြီးကိုအလုတ်ကျွေးပြုနေတဲ့သူတွေယောမနိုင်ငံကကောက်ခံခိုင်းတဲ့ဒါထက်ပိုပြီးတော့မျိုးသားချင်းတွေပေါ်မှာအခွန်အတုတ်တွေပိုတောင်းပြီးမတရားသောနီးလန်းတွေနဲ့အစားပေါက်ချောင်းချမ်းသာနေကြသူတွေပါဒီအခွန်ခံရဲ့နာမည်ကတော့ဇက်ခဲဖြစ်ပါတယ်သူကအခွန်ကောက်ယူတယ်မကောက်ပါဘူးသူကအခွန်ကောင်းလည်းဖြစ်ပါတယ်လုကာခန်းကြီး19ငယ်1ကနေ10မှာကျွန်တော်တို့တွေ့နိုင်ပါတယ်ယေရှုသည်ယေရီခေါမြို့သို့ဝင်၍ရှောက်သွားတော်မူ၏ထိုအခါဇက်ခဲမိရှိသောအခွန်ကောင်းတစ်ယောက်ရှိ၏ထိုသူသည်ငွေရတတ်သောသူဖြစ်ယေရှုသည်အဘယ်သို့သောသူဖြစ်သည်ကိုထိုသူသည်ကြည့်လို၍လူအစုအဝေးများသောကြောင့်မိမိအရာလည်းနေသည်ဖြစ်၍မမြင်နိုင်ထိုကြောင့်ကြွားတော်မူသောလမ်းတွင်ရှေ့သို့ပြေး၍ကိုယ်တော်ကိုမြင်အံ့သောငါတဖန်ပင်တပင်ကိုတက်လေ၏ထိုအရပ်သို့ယေရှုသည်ရောက်တော်မူသောအခါမျှော်ကြည့်၍ထိုသူကိုဖတ်တော်မူလျင်မြင်တော်မူလျင်ဇက်ခဲမြန်ဆင်းလော့တေဤအိမ်၌ယနေ့ငါတည်မီနေမီဟုမိန့်တော်မူ၏ဇက်ခဲသည်အလင်းမြန်စီး၍ဝမ်းမြောက်သောစိတ်နှင့်ကိုယ်တော်ကိုမိမိအိမ်၌လက်ခံလေ၏ထိုအကြောင်းကိုလူအပေါင်းတို့သည်မြင်လျင်သို့သောသူတို့၏အိမ်၌ဝင်၍လှုပ်ကြွေးခြင်းကိုခံတော်မူပါသည်တကားဟုကဲ့ရဲ့ပြည့်တင်ကြ၏ဇက်ခဲသည်လည်းရပ်နေ၍သခင်ကျွန်ုပ်၏ဥစ္စာတဝက်ကိုဆင်းရဲသောသူတို့အားပေးပါ၏ဇိုတယောက်သောသူ၏ဥစ္စာနည်းငယ်ကိုကျွန်ုပ်ယူမိလျင်လေးစားပြန်၍ပေးပါ၏ဟုသခင်ဖျားကိုလျှောက်ဆိုလေ၏ယေရှုကလည်းဤသူသည်အာဗြဟံ၏သားဖြစ်သည်နှင့်အလျောက်ယနေ့ပင်ကယ်တင်တော်မူခြင်းကျေးဇူးတော်သည်မိမိအိမ်ပေါ်မှာတက်ရောက်လေ၏လူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်ဟုမိန့်တော်မူ၏ပျောက်သောသူကိုယေရှုခရစ်တော်ကရှာခဲ့တဲ့အကြောင်းဖော်ပြထားတာဖြစ်ပါတယ်ဥပမာနည်းနဲ့ဖော်ပြထားတာဖြစ်တယ်အခန်းငယ်ဒါပေမဲ့အခန်းငယ်ခုနှစ်မှာဆက်ကြည့်မယ်ဆိုလို့ရှိရင်ဒီပျောက်သောသူကိုရှာတဲ့အလုပ်ကမလွယ်ပါဘူးဆိုတော့တွေးရှိရတယ်
ဒီသခင်ယေရှုခရစ်တော်ကိုအဲ့ဒီအခန်းငယ်မှာလူတွေကဝိုင်းပြီးတော့ဝေဖန်ကြတာကိုကျွန်တော်တွေ့နိုင်ပါတယ်ထိုအကြောင်းကိုလူပေါင်းတို့သည်မြည်လျင်သို့သောသူ၏အိမ်သို့ဝင်၍လှုပ်ကြွေးခြင်းကိုခံတော်မူပါသည်တကားဟု၍ကဲ့ရဲ့ပြစ်တင်ကြ၏ဒါကြောင့်ပျောက်သောသူကိုရှာမယ်ဆိုလို့ရှိရင်လွယ်ခါတလီမှာမလွယ်တတ်ပါဘူးသခင်ယေရှုခရစ်တော်ကိုတော်တိုင်တောင်မှအဝေဖန်ခံခြင်းကနေပြီးတော့မကင်းလွတ်နိုင်ပါဘူးကျွန်တော်တို့လူချင်းချင်းဆိုလို့ရှိရင်ဘယ်လောက်ထိတစ်ခါတလေမှာပြောခံရမလဲဆိုတော့တရားမြောက်ပြောင်းနေတဲ့သူကိုကယ်ဖို့ဆိုတာမလွယ်လာကြောင်းကျွန်တော်တို့တွေ့နိုင်ပါတယ်ယေရှုခရစ်တော်ကတော့ဘေးရလူတွေကိုအမှုမပြုခဲ့ပါဘူးသူကယ်တင်စရာရှိသောသူကိုသူကယ်တင်ခဲ့တယ်ဆိုတော့ကျမ်းစာအဖြစ်တွေ့နိုင်ပါမယ်ဆိုတော့ဇက်ခဲဘက်ကကြည့်မယ်ဆိုပြန်ရင်လေဖျားရှင်ရဲ့ခေါ်တော်မူတံကိုကြားတဲ့အခိုက်မှာစစ်မှန်တဲ့နောင်တတရားရရှိသွားတာကိုတွေ့ရပါတယ်အခန်းငယ်၈မှာကျွန်တော်တို့ဆက်ဖတ်ကြည့်နိုင်ပါတယ်ဇက်ခဲသည်လည်းရပ်နေ၍သခင်ကျွန်ုပ်၏ဥစ္စာတစ်ဝက်ကိုစီးရဲသောသူတို့အားပေးပါ၏တစုံတယောက်သောသူ၏ဥစ္စာအနည်းငယ်ကိုကျွန်ုပ်ယူမိလျင်လေးစားပြန်၍ပေးပါ၏ဟုသခင်ဖျားကိုလျှောက်ဆိုလေ၏လူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာခြင်းဖြစ်ပါတယ်အာမင်နောက်ခုခံတယောက်ရှိပါသေးတယ်သူ့ကိုလည်းသခင်ယေရှုခရစ်တော်ကကယ်တင်ခဲ့ပါတယ်သူ့ရဲ့နာမည်ကမဿဲပါရှမဿဲခန်းကြီး9ငယ်9ကနေ73မှာတွေ့ရှိနိုင်ပါတယ်ယေရှုသည်ထိုအရမှကြွတော်မူလျင်မဿဲအမည်ရှိသောသူတစ်ယောက်သည်အခွန်ခံရာတဲ၌ထိုင်နေသည်ကိုမြင်သောငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ထိုသူသည်လည်းထား၍နောက်တော်သို့လိုက်လေ၏ထိုနောက်မှအိမ်တွင်စပွဲ၌လျောင်းတော်မူစဉ်အခွန်ခံသောသူများနှင့်သိုးသောသူများတို့သည်လာ၍ကိုတော်မှဆသောတပည့်တော်တို့နှင့်အတူစပွဲ၌လျောင်းကြ၏ဖာရိရှဲတို့သည်မြင်လျှင်တပည့်တော်တို့အားသင်တို့ဆရာသည်အခွန်ခံသောသူသိုးသောသူတို့နှင့်အတူအဘယ်ကြောင့်စားသနည်းဟုဆိုကြ၏ယေရှုသည်ကြားတော်မူလျှင်ကျမ်းမာသောသူတို့သည်စေတမားကိုအလိုမရှိကြနာသောသူတို့သာလျှင်အလိုရှိကြ၏ရစ်ပူဇော်ခြင်းအချင်းထက်တနာခြင်းကိူနာခြင်းကိုငါနှစ်သက်၏ဟူသောကျမ်းစကားကိုနားလည်ခြင်းကသင်တို့သွား၍သင်ကြလော့ဖြောင့်မတ်သောသူတို့ကိုနောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်သို့သောသူတို့ကိုခေါ်ခြင်းကငါလာသည်ဟုမိန့်တော်မူ၏ဘုရားရှင်ဟာသို့သောသူတို့ရှာဖွေတဲ့ဘုရားရှင်အပြစ်သားကိုချစ်တဲ့ဘုရားသခင်တရားမြောက်သောသိုးကိုရှာဖွေတဲ့ဘုရားရှင်ဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ရဲ့နောက်တော်လိုက်များဖြစ်ကြတဲ့ကျွန်ုပ်တို့တွေကလည်းလမ်းမသို့ရောက်နေတဲ့သူများကိုကျွန်တော်တို့ပြန်လည်၍ရှာဖွေ၍ကယ်တင်လူသောသူများဖြစ်ဖို့ရန်လိုအပ်ပါတယ်ခရစ်တော်ဤသူကျင့်သောသူများဟာခရိယန်ပါမိစေသွားတဲ့လမ်းမှာတစ်ပင်ပေါ်မှာတက်ပြီးတော့မိဆွေကိုစောင့်ကြည့်မဲ့သူမိဆွေသွားတဲ့လမ်းမှာအခွန်ခံတဲမှာထိုင်ပြီးတော့မိဆွေကိုစောင့်ကြည့်မဲ့သူဒီခေတ်ဒီခါမှာတော့တိုက်ဆိုင်မှုဆိုတာမလွယ်တော့ပါဘူးအချိန်ခါနဲ့လူတွေနဲ့ပြောင်းလဲသွားခဲ့ပါပြီဒါပေမဲ့တရားမြောက်ပျောက်သောသိုးတွေဟာယခင်ခေတ်ကရှိခဲ့တယ်လို့ပဲယခုခေတ်မှာလည်းရှိနေစေဖြစ်ပါတယ်မိတ်ဆွေရဲ့တရားမြောက်သောပျောက်သောသူဟာဘယ်သူလဲသင်ရဲ့အနီးမှာလားအဝေးမှာလားသခင်ယေရှုခရစ်တော်ကိုမြည်ဆန်းကြည့်ပြီးမှ
ပျောက်သွားတာလားဒါမှမဟုတ်လို့ရှိရင်သခင်ယေရှုခရစ်တော်ဘုရားကိုတခါမှမကြားဘူးပြီးတဲ့လူလားမိတ်ဆွေရဲ့တရားမြောက်သောသူဟာဘယ်သူလဲဘယ်မှာရောက်နေလဲသခင်ယေရှုခရစ်တော်ဟာကျွန်တော်တို့ရှာဖွေကယ်တင်ခဲ့တယ်လို့ပျောက်သောသူများကိုလည်းကျွန်တော်တို့ရှာဖွေကယ်တင်မှုလိုပါတယ်ဒီနေ့သခင်ယေရှုခရစ်တော်ဘုရားရဲ့အတူကိုယူပြီးတော့ကျွန်တော်တို့ပျောက်သောသူများကိုရှာဖွေကယ်တင်ကြပါစို့မိတ်ဆွေရဲ့ပျောက်သောသူဟာဘယ်သူလဲဆိုတာကိုသိရှိပြီးရှာဖွေကယ်တင်နိုင်ဖို့အတွက်ဒီနေ့ဒီနေရာလေးကနေပြီးတော့ခွန်အားပေးလို့ပါတယ်ကျမ်းချက်မှာပါတာကတော့ဖြောင့်မတ်၍နောင်တရစရာအကြောင်းမရှိသောသူ69ယောက်၌69ယောက်တို့၌ကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည့်ထက်နောင်တရသောလူဆိုးတစ်ယောက်၌သာ၍ဝမ်းမြောက်ခြင်းရှိကြသည်လို့ဘုရားရှင်ကမိန့်တော်မူခဲ့ပါတယ်အဲ့ဒီလိုဝမ်းမြောက်ခြင်းမျိုးကိုမိတ်ဆွေခံစားရရှိနိုင်ပါစေလို့ဒီနေ့ကနေဆုတောင်းပေးလိုက်ပါတယ်ဘုရားသခင်အားလုံးကိုကောင်းချီးပေးပါစေအာမင်